မင်္ဂလာပါရှင် SS ဆမ်မီ channel မှာကြိုဆိုပါရစေ။ကြက်သားဆံပြောလေးလှူစားခဲ့ပါရစေ။လုံနီးတရားတအားလွယ်တယ်။မျှဝေပါမယ်နော်။ကြက်ထောင်မှအရင်မှာအိုက်ထဲကိုကျမကကြက်သားမုတ်ထည့်တယ်၊စားထည့်မယ်။နောက်ပြီးတော့ပဲငံများရဲ့အကြည်ထည့်ပါမယ်။ပဲငံများရဲ့အကြည်မထည့်ခြင်းဟုကိုကငံများမှဆိုလဲစိတ်ကြိုက်ပါ။ဒါပေမဲ့လို့ကျမကဒီမှာဆံပြုတ်ကလေးကိုတော့ကျမကပဲငံများရဲ့အကြီးထည့်ခဲ့ခြင်းဖြစ်ပါတယ်။ကျမနီးနေဆိုရင်တော့ပဲငံများရဲ့အကြီးပေါ့နော်။ပြီးရင်တော့အလုံးသမအောင်နေရာပေးရမယ်။ပြီးရင်နှက်ထားပေးရမယ်။အဲ့ဒီမှာတိုင်ငင်ကျမတို့လှုပ်ထားရမှာကဆန်မှာ။ကျမတို့သွားပြီးတော့ဂျိုမဲဆန်ကိုကျမကတော့ဒီမှာဆန်ချိန်ကွက်တစ်ခွက်စာကိုရေဆေးပြီးတော့ရေစိမ်းနှားခဲ့ပါတယ်။အရသာရှိတဲ့ဆန်ပြုတ်လေးကိုပြုတ်ရန်အတွက်အိုးရဲကိုစီနေငင်ထည့်ပါတယ်။စီထည့်ပြီးတော့လေဆိုရင်တော့ကျမကဒီမှာကျက်သွန်မြူနဲ့ဂျင်းကိုထည့်ပါတယ်။ကျက်သွန်မြူကနည်းနည်းပဲပါပါတယ်။ဂျင်းများများပါပါတယ်။ကျက်သွန်မြူကတကယ်လို့နှစ်မွာသုံးမွာလောက်ပဲပါပါတယ်။ဂျင်းကအများကြီးပါပါတယ်ရှင်။ပြီးတော့ရင်တော့နှက်ထားသောကျက်သားကိုထည့်တယ်။ကျက်သွန်မြူနဲ့ဂျင်းနဲ့ကျက်သားနဲ့တစ်ဖန်လုံးပေးရမယ်။ကျက်သားလေးကိုအပေါ်ရန်တင်းတည်ထီတော့ကျမလုံးနေပါတယ်။ဆံပြုတ်ရဲ့အဓိကသည်ငရုတ်ကောင်းမှုဖြစ်တာမို့လို့ဒီမှာကျက်သားလေးကိုငရုတ်ကောင်းမှုထည့်လိုက်ပါတယ်ထည့်ပြီးသွားရင်တော့တည်တည်ချာချာတဖန်အားလုံးကိုတမအောင်လုံးခဲ့ပါတယ်ကျက်သားကိုအပေါ်ရင်တင်းအောင်ကျမစောက်ပါမယ်ဒါပေမဲ့လို့ဒီနေ့ကကျမကကျက်သားအပြင်ကိုကျက်ဥပါထည့်မှာဖြစ်ပါတယ်ဒါကြောင့်မလို့ကျက်သားလေးကိုခိတ္တခဏအုပ်စောက်မယ်ပြီးသွားတဲ့အခါမှာတော့ကျက်သားလေးကိုပြုတ်ထားသောကျက်ဥလေးကိုထည့်လိုက်တယ်ထည့်ပြီးတဖန်လုံးပေးပါတယ်ပြီးသွားတဲ့အခါမှာကျမကကျက်သားကလည်းအပေါ်ရန်တင်းလာပြီးချိုးရည်လေးတွေကလည်းထွက်စားပြူလာတဲ့ဆိုတဲ့အတွက်ကြောင့်မလို့စိန်နာတော့ဆန်ကိုထည့်ပါမယ်။ကျမကဆန်ကိုဆန်ချိန်ခွက်တစ်ခွက်နဲ့ရေနှစ်ခွက်ထည့်ပြီးတော့ဆန်ချိန်ခွက်နဲ့ရေနှစ်ခွက်ထည့်ပြီးတော့စိန်နာခြင်းဖြစ်ပါတယ်။အဲ့ဒါကိုသူ့တဲကိုထည့်မယ်။ဒီရေလေးတွေနည်းနည်းလေးခန်းသည်အထိကျမဒီမှာကြုံမှာဖြစ်ပါတယ်။မိမိကချက်ပြီးသားထမင်းကိုဘလန်ဒါနဲ့လည်းမကြိတ်ချင်ဘူး။သောမဟောထမင်းပောင်းလည်းမသုံးခြင်းမို့အဲ့နီလန်းနှစ်ခုစလုံးမသုံးခြင်းဘူးဆိုရင်တော့ဒီနီလန်းကိုသုံးရပါတယ်အဖုံးလေးအုပ်ထမင်းလေးတွေပွားလာပြီးတော့ရေခမ်းသည်တီချက်ပေးခဲ့ပါတယ်ထမင်းကပွားလာပြီးရေခမ်းသားပြီဆိုရင်တော့ကျမကဒီမှာရေနောက်900 ml ထပ်ချက်ခဲ့ပါတယ်ဒီအိုးက6 liter အိုးဖြစ်ပါတယ်ဒါကြောင့်မလို့တဝက်ရှိသွားရင်တော့ဒါဟာ3 liter အိုးလို့ဆိုရပါလိမ့်မယ်အခုလိုမျိုးလေးပါကျမတို့မကြမကြမှွေပေးရပါတယ်ကျမရဲ့ကြက်ဥကဆက်ဆာချင်းတွားပြီးတော့ပြုတ်ထဲကနည်းနည်းလေးပေါက်ထွက်သွားတဲ့အတွက်ကြောင့်တော့အဆန်လေးထွက်လာပါတယ်ရှင်ထမင်းကလေတိတ်ပြီးတော့မပြည့်သေးဘူးအဲ့တော့ကျမကအချိန်ကိုနိုင်ဝက်လောက်ကြိုခဲ့ပါတယ်နိုင်ဝက်လောက်ကြိုလိုက်ရေထည့်လိုက်ပေါ့ရှင်ရေကတော့ကျမအများကြီးတော့ထပ်မထည့်တော့ပါဘူးတတော်လေးတော့အချိန်ပေးပြီးတော့ကြိုရပါတယ်ဒါပေမဲ့လို့အကဲမိမိကရင်မစိမ်ဘူးဆိုတော့ပို့ပြီးတော့အချိန်ပေးပြီးတော့ကြိုးရပါတယ်အရသာကတော့ကျမကစားထက်ထက်ပါတယ်မိမိစိတ်ကြိုက်ထက်နိုင်ပါတယ်ဒါကတော့ကျမနိုင်ဝဲတော့ကြိုးပြီးလို့ရရှိလာတဲ့ကျမရဲ့ကျက်သားဆံပြုတ်လေးဖြစ်ပါတယ်ရှင်ကျက်သားဆံပြုတ်ထဲကိုကိုကငိုကောင်းကြိုက်တယ်ဆိုရင်ထက်ထက်နိုင်ပါတယ်ကျမကတော့ဒီမှာကျက်သွန်မိတ်ကလေးတွေထည့်ပါတယ်နောက်တစ်ခုကကျမဟိုတနစ်ကလှုပ်ထားတဲ့ကျက်သွန်ချင်းလေးကိုသူ့ထဲကိုထည့်ပြီးတော့တွဲဖက်ပြီးသုံးဆောင်ခဲ့ပါတယ်ပြီးတော့ကျက်သွန်မြူကျော်ပါထည့်ခဲ့ပါရှင်။သုံးဆောင်ကြပါအောင်။ Thank you ပါ